ဒီနေ့နိုင်ဝဲအလုပ်ပေးတရားဟောကြားပေးမယ်သူတကာဓမ္မတွေရနာဂတရားနာဉာဏ်ကခန္ဓာလှည့်ပြီးတော့ရှုမှတ်ပွားများကြပါစို့ယနေ့ဟောကြားမယ့်အလုပ်ပေးတရားကတော့ဝေဒနာနဲ့ပတ်သက်ပြီးတော့သိမှတ်စေရပေါ့ဝေဒနာဆိုတာခံစားချက်ကလေးတွေပေါ့ဒါစေတသိက်ပါပဲဝေဒနာဆိုတာကအဲဒီဝေဒနာဟာတဲ့အတုရဲ့အစစ်ကေဆိုပြီးတော့နှမျိုးရှိအတုအစစ်နှမျိုးရှိအဲ့ဒါတိဏ္ဏဘဒုဒဂရမတွေတရားထိုင်ကစားဘာဝေဒနာမှမပေါ်သေးဘူးပေါ့ထူးထူးခြားခြားအဲ့ဒီထူးထူးခြားခြားဘာဝေဒနာမှမပေါ်သေးတော့ထိုင်လို့ကောင်းတယ်လို့စိတ်ထဲမှာမှတ်တာပေါ့အဲ့ဒါဒုက္ခဝေဒနာထိုင်လို့ကောင်းတယ်ထိုင်ကစားကောင်းတယ်ဆိုတာဒုက္ခဝေဒနာအဲ့ဒါဒုက္ခဝေဒနာအစစ်တော့မဟုတ်ပါဘူးအတူကိုထင်းနေလို့ဉာဏ်အမြင်မရှင်းသေးလို့ပေါ့အထင်ချမ်းသာတာအဲ့ဒါဒုက္ခဝေဒနာလို့ခေါ်တယ်အတုပေါ့အစစ်မဟုတ်သေးဘူးအဲ့လိုထိုင်ကစားကောင်းရင်ကောင်းရင်ကောင်းရင်နဲ့နိုင်ဘက်လောက်ကြာတော့ထုံခြင်းကြိုက်ခဲလာနိုင်ဘယ်လောက်ကြာတော့ထုံခြင်းကြိုက်ခဲလာတော့ဒါဆင်းရဲတယ်ဆိုတဲ့သဘောကိုခံစားလာရပြီအဲလိုဆင်းရဲတယ်ဆိုတဲ့သဘောကိုခံစားရတော့ဒါလည်းပဲဒုက္ခအတူအစစ်မဟုတ်သေးဘူးကိုကဖြစ်ပြက်မမြင်သေးလို့သူ့ကိုဆင်းရဲတယ်လို့ထင်တာပေါ့အဲဒါကြောင့်မို့လို့ဒီဒုက္ခအစစ်မဟုတ်သေးဘူးတဲ့အတုပဲရှိသေးတယ်လို့မှတ်ရမယ်အဲ့ဒီဒုက္ခဟာနိုင်ဝဲလောက်ဆိုရင်တွေ့တာပါအဲ့ဒီဒုက္ခတွေ့ရင်ရတယ်နောက်တော့ရှုလို့လည်းမရမှတ်လို့လည်းမရတော့ကဲလေရှုလို့မှတ်လို့မရဘူးဖြစ်ဖြစ်ကလည်းမမြင်ဘူးဝေဒနာတွေကလည်းမြောက်များစွာပြင်းထန်နေတော့ကဲသူ့မကြည့်တော့ဘူးသူ့မကြည့်တော့ဘူးငါဥပ္ပခါရှုပြီးတော့နှာခေါင်းရှူးရှူးရှဲရှဲပြန်လုံးမှဖြစ်မယ်ဒါမှဒီဝေဒနာငါသက်သာမယ်အဲလိုဆိုပြီးတော့မူလကမ္မထာပြန်ကောက်ပြီးတော့ဝင်လေထွက်လေရှူဝင်လေထွက်လေဝင်လေထွက်လေနဲ့တအားတခါတည်းပြန်ပြီးတော့နှာခေါင်းပို့တာပေါ့ဘာဖြစ်လို့ပို့တာလဲပို့ခြင်းလို့ပို့တာတော့မဟုတ်အောက်ကဝေဒနာတင်မအောက်ကခံစားတဲ့ဝေဒနာတွေကိုဒီကခံစားချက်ကမခံနိုင်တော့ဘူးဖြစ်အဲ့ဒါကိုပဲစာလို့သုံးတော့ဒေါမနတုပ္ပခာလို့သုံးတာပေါ့ဒေါမနတုပ္ပခာဆိုတာဒေါမနတဥပ္ပခာဒေါမနတာတဲ့သူ့ကိုကြည့်ရှုတဲ့အခါမှာတဲ့မနိုင်တော့ဘူးစိတ်မချမ်းသာဖြစ်စိတ်မချမ်းသာဖြစ်အဲ့တော့ပေါ်တဲ့ဝေဒနာကမနိုင်တော့ဝေဒနာကတော့အမှန်မှတော့ဖြစ်ပြပါပဲဖြစ်ပြကိုမမြင်တော့ကိုကသောကပရိဒေဝဒုက္ခဒေါမနတဆက်တာပေါ့အဲလိုဒုက္ခဒေါမနတတွေဆက်နေတော့ကိုယ်ဆင်းရဲစိတ်ဆင်းရဲတွေဖြစ်နေတော့ဒါမင်းမဖြစ်ဘူးဒီကမ္မထာတော့ငါမနိုင်တော့ဘူးဒီဝေဒနာတော့ငါရှုလို့မနိုင်တော့ဘူးအဲဒါငါနှာခေါင်းပြန်ပို့ပြီးတော့သမထဒါမှမဟုတ်နှာခေါင်းပြန်ပို့တဲ့ဝိပဿနာဖြစ်ပြရှုတဲ့ဥစ္စာလုံးမှာဝင်လေပြက်ထွက်လေပြက်ဝင်လေပြက်ထွက်လေပြက်နဲ့ပြန်ပြီးတော့ရှုရောအဲလိုရှုတဲ့အခါကျတော့ဘာဖြစ်လို့ပြောင်းတာလဲမေးရင်ဒေါမနတဖြစ်လို့ပဲဒါဟုတ်ပဲဒေါမနတုပ္ပခာဥပ္ပခာအတုပေါ့ဥပ္ပခာအတုဒါမင်းအတုသုံးမျိုးပြီးသွားပြီထိုင်ကစားထိုင်လို့ကောင်းနေဆိုတာလဲဒုက္ခအတုနိုင်ပဲကြာနိုင်ပဲလောက်ကြာလာတော့ထုံချင်းကြိုက်ခဲလာတာတွေကြည်နေရတော့ဒုက္ခအတုအခုတော့သူ့ကိုမခံနိုင်လို့ဆိုပြီးတော့မူလကမ္မထာနှာသီးဝပြန်ကပ်ပြီးတော့ဝင်လေထွက်လေကိုရှူတချို့ရှူလောက်တာရင်ငြင်လောက်တာမဟုတ်သေးဘူးဆောင်းဆက်ပြီးတော့လှုပ်လက်ပြီးတော့လောက်တာပါသေးတယ်အဲဒါလှုပ်တော့နည်းနည်းအပူလေးတွေထွက်တာဟုတ်တက်တာပေါ့အဲလိုဆောင်းဖြူတာပေါ့ဗျာဆောင်းဖြူနေတချို့လဲအကျော်တွေတခါတောင်းရင်နဲ့ကပ်ပြီးတော့တခါလဲနှာခေါင်းကလည်းမွေရောက်မှုတလို့ရှူဖြစ်လူကလည်းတခါတည်းတောင်းတင်းပြီးတော့အကျော်တွေတက်တချို့တွေလဲကွဲတာတွေတောင်ရှိတာပဲဝေဒနာမခံနိုင်လို့လှုပ်ကြတာတွေပေါ့ ဒ
ဒါမြင်ခုဟောခဲ့တာတွေကဒုက္ခတုဒုက္ခတုဥပ္ပခာတုဒုက္ခတုဆိုတာကအထင်မှားပြီးတော့ချမ်းသာတာထင်တာညာမဆိုင်သေးခင်ပေါ့ညာနဲ့ဆိုင်လိုက်တော့ဒုက္ခတွေလည်းတွေ့ရဟာမခံနိုင်ဘူးဆိုတော့ဒုက္ခတုပေါ့အပြည့်မှမမြင်သေးတာဟုတ်ဖြစ်ပြမြင်မှဒုက္ခအစစ်တွေ့တာဟုတ်အဲဒီဒုက္ခကိုမခံနိုင်ဘူးဆိုတော့ဒေါမနတာဖြစ်တော့ဥပ္ပခာရှုလိုက်တော့ဒေါမနတုပ္ပခာနာသီဝပြန်ကတ်ထားပြီးတင်းရှုတော့တာပဲရှိုက်တော့တာပဲအဲ့လိုဆိုတော့ဥပ္ပခာအတုပေါ့ဒေါမနတုပ္ပခာဆိုတာကောင်းတာမှမဟုတ်တာကြီးမကောင်းလို့သူ့ကိုမနိုင်လို့တခါတည်းမရှုနိုင်လို့လှန်ထုတ်လိုက်ရတဲ့သဘောမျိုးဆိုတော့မနိုင်လို့ခံလိုက်ရတာပဲပေါ့ပြောင်းလိုက်ရတာပေါ့အဲ့ဒါကြောင့်အဲ့ဒီလိုဝေဒနာအတု၃မျိုးကျော်လွှားပြီးမှဝေဒနာအစစ်တွေတွေ့ပါလေကဲတွေ့ဖို့တွေ့နည်းပြောကြပါစို့ဆိုတော့ဆရာသမားအသင်ပေးမယ်ဆရာသမားအကူအညီမရဘဲနဲ့တော့ဘယ်လုံးမှမမြင်နိုင်ဘူးဖြစ်ဖြစ်အဲ့ဒါကြောင့်မလို့ဆရာသမားတွေကသင်ပေးတယ်ဝေဒနာဟာခံစားချက်ဆိုတဲ့သဘောလေးရတတောင်းနဲ့တဒန်းနဲ့မနေဘူးဟေသူလည်းဖြစ်လိုက်ပြလိုက်ပဲဟာသမုဒယဓမ္မ ानु ပတိဝဝယဓမ္မ ानु ပတိဝဖြစ်မှုလည်းဖန်တလဲလဲဖြစ်တယ်ဝယဓမ္မ ानु ပတိဝပြမှုလည်းဖန်တလဲလဲရှိတယ်အဲ့ဒါကိုအဖန်တလဲလဲမြင်အောင်ကြည့်ပါဖြစ်မှုပြမှုကြည့်ပါလို့သင်ပေးတယ်သင်ပေးတော့ယောဂီကပြောမှာပေါ့မတွေးဘူးဗျာတပိန်းနဲ့လို့ဖြစ်နေတာတထောင်းနဲ့လို့ဖြစ်နေတယ်တဒန်းနဲ့လို့ဖြစ်နေတဲ့ဝေဒနာကအဲ့ဒါဥမာနဲ့ပြောမယ်ဆိုနတိတောတောဝိယာရေရင်ကိုကြည့်ပေါ့ဗျာရေရင်ကအစည်းတန်တာဟုတ်ဗျာရေရင်ကအစည်းတန်တော့တဲ့တဲ့လေးတာကြည့်နေကိုမျက်စိအောက်လေးတဲ့တဲ့လေးမျက်စိတဲ့တဲ့လေးပသာရအကြည့်တဲ့တဲ့လေးမှကြည့်နေတခါလာလဲရေပဲတွေ့တာပဲတခါလာလဲရေပဲတွေ့တာတခါလာလဲရေပဲတွေ့တာပဲနောက်တစ်ခါကြည့်လဲရေပဲတွေ့တာနောက်တစ်ခါကြည့်လဲရေပဲတွေ့တာပဲရေတွေ့နေတော့ဒီရေပဲထင်းနေတာပေါ့တကယ်တော့မဟုတ်ဘူးတဲ့စီးနေတာရေကတရေပြီးတရေပြီးတရေအကြောင်းကျိုးဆက်ပြီးတော့သွားနေတာအဲ့ဒါကိုသတိမထားတော့ဒီရေပဲထင်တာပဲတကယ်တော့မဟုတ်ဘူးညင်တဲ့ရေလေးကလှစ်စုပြောက်သွားတာပဲနောက်ရေအစ်စ်တခါကြည့်လိုက်လှစ်ကလေးစုပြောက်သွားတယ်နောက်ရေအစ်စ်ပေါ်လာတာပဲအကြောင်းကျိုးဆက်ပြီးတော့နေတာဟုတ်အဲ့ဒီမှာလေယုတ်ဓမ္မနန္ဓမ္မအစဉ်နေရမြန်လွန်းတော့ဆက်နေတယ်လို့ထင်ရတာပေါ့တကယ်တော့မဟုတ်ပါဘူးတတောင်းနဲ့တတန်းနဲ့မဟုတ်ပါဘူးတဲ့နတိတောတောဝိယဒီပဇာလာဝိယစီမီလျံကဲ့သို့လဲဟုတ်ပါတယ်တဲ့စီမီထုံးတာတော့ဟိုးနဲ့လင်းနေတာပေါ့လင်းတော့တခါလဲလင်းနေတယ်ပဲထင်တာဘယ်ဟုတ်မလဲအောက်ကအစာထိုးနေတယ်တောင်စာစီကအစာထိုးနေလို့တောင်စာစီတစ်မျိုးပြီးတစ်ခုလောင်သွားတာပေါ့အကယ်၍တာတခါတည်းကလင်းနေမယ်ဆိုလောင်စာစီတွေဘယ်ကုန်မလဲဗျအောက်ကလောင်စာစီတွေကုန်းသွားတာလောင်စာစီတွေအစထိုးပေးနေတာလားလောင်စာစီပထမလောင်တာရဲ့နောက်တစ်ခါလောင်တာရဲ့နောက်တစ်ခါလောင်တာရဲ့မတူလို့ပေါ့ဒါကြောင့်မလို့စီကုန်တာပေါ့ဒါပြင်လောင်စာစီတွေအစထိုးတာကိုမမြင်တော့ဟောတခါတည်းလင်းနေတယ်ထင်ရတာပဲအဲ့ဒါလည်းအမြင်မှားပဲတကယ်တော့မဟုတ်ဘူးတဟုတ်တလင်းကပြက်နေတာပဲဒီပဇာလာဝိယနောက်ပြီးတော့ဒုက္ခဓမ္မတွေမြို့ထဲရောက်တဲ့အခါတွေ့ဥမှာပေါ့အခုပဲဒီနာသွားရင်နဝရေဆိုတဲ့ရုပ်ရှင်ကိုတွေ့မှာပေါ့ရေးထားတာစလုံးကတော့တလုံးစီရေးထားတာပဲနဝထေတလုံးချင်းပေါ်တာပဲနပေါ်ပြီးတော့ဝပြီးတော့ထေနောက်တော့ဆက်ပေါ်လိုက်တာနဝထေဘေးမှာတခါတည်းလှည့်ထားတဲ့မီးလေးတွေကတက်နဲ့ပတ်ပြီးတော့သွားနေတယ်ထင်ရတာတကယ်တော့ပတ်သွားတာမဟုတ်သူ့နေရာနဲ့သူလင်းပြီးသူ့နေရာနဲ့သူပြတ်သွားတာဒါပြင်တစ်ခုပြီးတစ်ခုချိန်ထားတော့မြန်တော့တစ်ခုပြီးတစ်ခုကလင်းနေဆိုတော့ပြုံးလဲကြည့်လိုက်တော့လှဲ့သွားတယ်ထင်ရတာတကယ်တော့သူ့နေရာနဲ့သူပေါ့သူ့နေရာနဲ့သူပြတ်သွားတာလင်းပြီးတော့သူ့ဘာသူမှိန်သွားတာပဲသူ့နေရာနဲ့သူဒီမှာလည်းအခုရောင်ကြီးတော်နောက်မှာဖရာရဲ့နောက်မှာရောင်ကြီးတော်ရှိတာပဲရောင်ကြီးတော်တည်းသူ့နေရာနဲ့သူလင်းတာမီလုံးလေးတွေကဘယ်လှဲ့မလဲဘယ်လဲမလဲဒါပြင်နဲ့အလှဲ့နဲ့ပေါ်တော့ပြုံးလဲဆိုတော့ဟာမီးတွေလဲသွားတယ်လို့ထင်ရတာအဲ့ဒီဥပမာလိုပဲတဲ့မြန်လေးတွေ့လိုက်တော့လဲတယ်လို့ဖြစ်သွားတာပေါ့ဒါကြောင့်ယောဂီဆိုတော့ရှင်တို့ဘယ်ဟာပဲကြည့်တတောင်းနဲ့တဒန်းနဲ့ဆိုတာမရှိဒါကြောင့်သင်္ခါရတတ္တတာနတ္ထိသင်္ခါရအကြောင်းဓမ္မတွေကပြုပြင်လို့ပေါ်လာတဲ့အကျိုးတရားတွေမှန်သမျှ
Tatera Mie Kai Hui Nati Meshiba Adam Loga Ima Miere Suda, the Kuma Meshiu. Miera Kaina Solo, a choda kana Sabine Tatakube, neighbor not have to Kubeshi. Janetta di Madame Piesiara. Menya Punyano Piesi. Maybe a loop Puyarabo, not the full yellow, not the full Satula, not the full yellow, not the full Satuluya, no in Be Satuluya. Logo dra say it on Piede, Logo Dradida. Mabiedagaro, a choda Piesiago Machilo do Ampieta. Era Jamolo. Chipia Sura, she Mino de Chajiba, the Garamado de Chajiba, so we don't see a gonna Magoni as Homa. Don't jump matter, Dali, Chipia Mine need don't chip. Dale Poino le Hoa Suraga, Yane Bola da Shop Hodora. Yane Bola Shop Hodor, Boreca Holida, and Boreca to Bores are the Shop Hodor. Tirosida. A Chipia Mine need don't see. Dalin and Matabo, Yoki. Miodu Sinquere, we nara we never Kazaje, Nararo Narabe Sujabazu. Any Naralea, Tom Yulo Shidi, Jazane Quamesu, Miodu Sinquere. A Sinquere Sura Balule Sura, Sinquere Sura Balule Sura, Uma, a Janza Naraye, the Anara Bravo, a Lasali Naraye. Nelly Narai. We naro we naveno, nararo narajin. You are a two the way Namusura. Nam you took up with Napo. Having a Dijana Gidakama, sees that Gidakama, Nene Narai, Lasa Narai, the Anna, or Nene Nalai, Soja Neneli Puna Lalai, now the Anna Lalai, the Anna Rai, do Yodo Alai, and Nena Lazafida, Lazari, Neneli Vechanor, Muguli Chanore. Era. Angezaye, Lasaye, Jizaye. Any load of both of our the mure being shipping Pinadole, mute be a sin little quebari, any a sing welly, Jime so in le. Queman thee, Pipia Minabe. Queman thee, Pipia Minabe. I don't mute to sing que, three net taqueba, Loga Uman Biomesoe, Indonesia Badi or Indonesia Badi Muribe. Having a saying a Wayong Bame, say young Bame, Piang Bame, Kayang Bame, a Wayang Bame, such is the video, Minchi Bame, such is the people. Any Lomio, a scenic where I see the Lube, Horimala, we not to the red, a sink where I sink where you giame, Sissi Surale, and the second and Nare, Jodala, Tendala, Miadala, Jodala, and Kakajibovia, Suicide Lurabo. I know Susan Lula, winner, not Sunjaro, winner Lura, Biora, the Gero, the Kubi, the Ku, the water Kubi, the Ku, the Mubi, the Mu Piani, that really. Chibi Pielite, Polite, really. I don't win as for that Sure, to get you of Chip Yam, that me mamma Medusa. Chibia me not me mamma. When I love me not the Matami, Mother on the Sodevu, Davin and Yama Badi Suamapo. The Matami, the Marimakan don't want a shin at me. Pinamag in the Bato, a Biago, Milayam, a Pipi or the Lekanagumiam. Dama Pinamag in the Bata do me. He died on Yogi the Rosemiaha. You to be a singularity, 3 tabi or Niane Quabiba, Tinamba, the Pipi and Mibu, Janyan Biba, the Puya. Shall of Yale Hotel. Now the Chaga. Mule to a single Maguia, the Vero below Maquelumia Buso and on Neali Quevale Ume, the need of that to be an evil. Si, so that the Nearemo, Neali Quelim, Tibaga Sidne, Hubaga Sine. I lo Neali Queragu, Mile, Tafibia Minabe, Tisegatinia Portinia Betabe, Husega, Hunia Betabe. Neali Quebido, the Dine Tabido, Quebido, Shubi, and the Pipia, Mimbari. Ha, that do the ache. You do sing way, but a match. Sing away, Nea Que, Nealina Quediva. We now 90 Bionida, we na quareni. Dami, Nealin, Maquia, Neaga let the Neale at Hatari Neali Mabe.
ဘောလေးရလဲအစင်ရလဲတူးနေတယ်ကွဲကူမကွဲဘူးနေရာကလည်းတူးတယ်အစင်ရလည်းတူးနေတယ်ဆိုရင်ဘယ်နဲ့လုံးမလဲလို့ကတိကတမေးလာရင်လဲအချိန်တော့ကွဲပါတယ်အခုနာတာလေးခံစားလိုက်နာလိုက်တာကွာနောက်တစ်ခါခံစားနာလိုက်တာကွာနောက်တစ်ခါခံစားလိုက်အောင်နာလိုက်တာကွာနာလိုက်တာတော့ကွာတော့နာလိုက်တာကွာပဲဒါရင်းနဲ့အချိန်တူသေးလားတော့ကြည်စမ်းအချိန်မတူတော့ဘူးအချိန်မတူတော့ဘူးအချိန်ကွဲတယ်အဲလိုအချိန်ကွဲလေးနဲ့မိမိဝေဒနာခန္ဓာပေါ်တဲ့ဝေဒနာကိုအချိန်လေးနဲ့သတ်မှတ်ပြီးအခုချိန်ပေါ်တာအခုချိန်ပြတ်တာပဲအခုချိန်ကြောင့်မလို့ခုပေါ်ခုပြက်ခုပေါ်ခုပြက်ခုပေါ်ခုပြက်ချက်ချင်းပေါ်ချက်ချင်းပြက်ဆိုတာဒါတွေလည်းဆရာတော်ကြီးဟောတာရှိတာပဲဒီနာပေါ်ဒီနာပြက်ဆိုတာနေရာကွဲလေးဟောတာပေါ့မမြဲဘူးကွဆိုတာတစ်မျိုးပြီးတစ်မျိုးပြောင်းတာကိုပြောတာပေါ့အနုဇာလေးကလေးအလတ်စားတွေအကြီးစားတွေတခါအလတ်စားဖြစ်အလတ်စားတွေတခါအနုဇာပြန်ဖြစ်အဲ့ဒါမျိုးတူပေနဲ့အစင်တွေကွဲနေတာဒါမမြဲတဲ့သဘောလက္ခဏာတွေပြနေတာပေါ့နေရာကွဲတာဆိုရင်လည်းမှန်တာပဲတွေ့ရင်လည်းမှန်တာပဲအချိန်ကွဲလေးမြင်ရင်လည်းပြီးတာပဲအဲ့သုံးနည်းရှိတယ်ဆရာတော်ကြီးဟောထားတာမျိုးတူစင်ကွဲစင်မကွဲရင်နေရာကွဲနေရာမကွဲရင်အချိန်ကွဲလေးနဲ့ရှုကြည့်ပါအဲ့ဒီသုံးမျိုးလှည့်ပြီးတော့တစ်ခုမဟုတ်တစ်ခုပေါ့လေသဘောကျတာလေးနဲ့ရှုကြည့်ပါရှုကြည့်ရင်ဖြစ်ပြကပ်ပေါ်ကပ်ပြေဆိုတာတွေ့လာလိမ့်မယ်ဘယ်မှလာတာမဟုတ်ဘူးဒီဝေဒနာတွေအကြောင်းတိုက်ဆိုင်လို့ပေါ်လာတာပဲအကြောင်းတစ်ခုကြားတွေကကပ်ပေါ်တာပဲခါကြမ်းကြမ်းပြောမယ်ဆိုရင်တော့အခုနာယီမောင်းလို့ပေါ့ဗျာနာယီမောင်းတော့မှဘယ်အတန်ရှိမလဲဒုံမှလည်းအတန်ကဘယ်ပါမလဲဒါပေမဲ့သွားခောက်လိုက်ရင်တော့အခန္ဓာနဲ့တိုက်တာကိုနာယီမောင်းကအခန္ဓာဒုက္ခအတိုက်တာသွားခောက်လိုက်လို့ရှိရင်အခန္ဓာမှာကပ်ပြီးတော့အတန်လေးပေါ်လာတယ်နောင်နဲ့ပေါ်လာတာအဲ့ဒီအတန်ဒီဘယ်ရလာတာလဲလို့မေးဘယ်ရမှလာတာမဟုတ်ဘူးနာယီမောင်းနဲ့လာတာလားဆိုတော့မဟုတ်ဘူးဒုတ်ထဲမှာပါလာသလားဆိုတော့လည်းမဟုတ်ဘူးအလိုလိုဖြစ်သလားဆိုတော့လည်းမဟုတ်ဘူးသူကြောင့်ငါကြောင့်လားဆိုတော့လည်းမဟုတ်ဘူးသူတို့နှစ်ခုအကြောင်းနှစ်ခုပေါင်းစုံမှုကြောင့်ဂျားထဲမှာဒုတ်နဲ့ဟောဒီနာယီမောင်းနဲ့ဂျားထဲရကပ်ပြီးတော့အတန်ပေါ်လာတာကလည်းတဲ့ခောက်တာတို့မိကြည့်ချစ်တာတို့လက်ခုပ်နှစ်ဖက်တီးတာတို့ဒါတွေအတူတူပေါ့တဘာဝတွေပေါ့အဲ့ဒီဥပမာတွေကြည့်ပြီးတော့အကြောင်းတိုက်ဆိုင်လို့ဂျားမှာကပ်ပေါ်တာပဲဘယ်မှလာတာမဟုတ်ပြက်တော့အဲ့ဒီပေါ်တဲ့နေရာလေးမှာနည်းနည်းလေးမှမရွေဘူးပြက်သွားတာပဲဒါကြောင့်ကပ်ပေါ်ကပ်ပြေဒီနာပေါ်ဒီနာပြည့်နေရာနဲ့ခွဲတော့အချိန်နဲ့ခွဲတော့ခုပေါ်ခုပြည့်ချက်ချင်းပေါ်ချက်ချင်းပြေဆိုအဲ့ဒါကိုတရုပ်ဖော်နေတာခုအဲ့လိုသုံးမျိုးတစ်မျိုးမျိုးနဲ့ခွဲလို့မှမမြင်ဘူးဆိုရင်တော့ဒါခင်ဗျားတို့ကဂယုကိုမဆိုင်လို့မမြင်တာပဲပြောရတော့မှာပဲဘယ်လို့မှမတတ်နိုင်တော့ကဲဒါဖြင့်ဝေဒနာတွေအခုဟောခဲ့တဲ့ဝေဒနာတွေမှာဒုက္ခဝေဒနာတူပြီးသွားပြီဒုက္ခဝေဒနာတူပြီးသွားပြီဥပ္ပခါလည်းတူပြီးသွားပြီကဲဒုက္ခအစစ်ကိုပြောကြပါစို့အဲ့လိုဖြစ်ပြနေမင်းနဲ့ကြိုက်အောင်လို့ကြိုက်လာပြီဖြစ်ပြတွေမြင်လာတော့ဝေဒနာရှိမှမသိတော့ဘူးတဖြည်းဖြည်းနဲ့ဝေဒနာကိုကြည့်တာမဟုတ်ဘူးဖြစ်ပြလက္ခဏာကြည့်တော့ဖြစ်ပြလက္ခဏာပဲမြင်တာပေါ့ဝေဒနာမတွေ့တော့ဘူးဒါဘုန်းကြီးလက္ခဏာခဏဟောပါတယ်ရေခွက်ထဲမှာရေအပြည့်ထက်မပြည့်တပြည့်လေးထည့်ပေါ့ဗျာရေထည့်ပြီးတော့ရေခွက်နဲ့ရေတော့ပထမတွေ့တာပေါ့နောက်တော့ကြည့်ပါဆိုပြီးတော့ပြမယ်ဘယ်လိုပြမလဲစောင်းပြလိုက်ရေခွက်နဲ့ရေဘက်နဲ့နေလဲစောင်းပါတယ်တဲလိုက်တဲ့ပါတယ်စောင်းပြန်ပြီတဲ့ပြန်ပြီစောင်းပြန်ပြီတဲ့ပြန်ပြီစောင်းပြန်ပြီတဲ့ပြန်ပြီပေါ့အဲ့ဒါစောင်းတာနဲ့တဲ့တာကြည့်ခိုင်းတော့စောင်းတာနဲ့တဲ့တာပဲသူမြင်တော့တယ်ရေခွက်နဲ့ရေသတိမရှိတော့ဘူးသတိမထားတော့ဘူးဘာထားလဲစောင်းတာနဲ့တဲ့တာပဲအခုလဲဝေဒနာလို့စောစောတုန်းကသူသိတယ်သမထတိနောက်တော့ဒီဝေဒနာလေးကချက်ချင်းပေါ်ပြီးချက်ချင်းပြည့်တယ်ခံစားပြီးချက်ချင်းပြည့်တယ်ခံစားပြီးချက်ချင်းပြည့်တယ်ဆိုတာကြည့်နေတော့ခုနမျိုးတူဆင်ကွဲလေးနဲ့ကြည့်နေရာကွဲလေးနဲ့ကြည့်အချိန်ကွဲလေးနဲ့ကြည့်တော့ဖြစ်ပြမြင်လာတော့ဒါမြင်ဝေဒနာလို့ပြောတာမှန်မလားဖြစ်ပြလို့ပြောတာမှန်မလားဆိုတော့ तू ကဝေဒနာတော့ဝေဒနာပဲတိုးတော်လဲဝေဒနာကို तू မမြင်တော့ခွက်နဲ့ရည် तू မမြင်တော့တယ်လို့ပေါ့တွေ့နေတယ်စောင်းတာနဲ့တဲ့တာတွေ့တယ်လို့ဖြစ်တာနဲ့ပြက်တာပဲတွေ့တယ်ဒါရင်ဖြစ်တာနဲ့ပြက်တာနဲ့တွေ့တော့ဒီဝေဒနာပေါ်မှာ तू ကသောကလည်းမလိုက်တော့ဘူးဒုက္ခဒေါမနတာတွေလည်းမလိုက်တော့ဘူးဒေါသတွေလောဘတဏှာလည်းမလိုက်တော့ဘူး
မောဟရောဆက်သေးလားဆိုတော့သိနေတဲ့အတွက်ကြောင့်ဖြစ်ပြီးပြတာသိနေကြောင့်မောဟဆိုတာလည်းမလိုက်တော့ဒါမြင်တို့ဓမ္မတွေလောဘဒေါသမောဟမလိုက်ဖေးနဲ့အလေလန်းမျက်စိမပရိပရာလန်းမက်ကင်လန်းကိုလိုက်သွားတော့ရှူရင်နဲ့ဖြစ်ပြတဲ့မဲနဲ့ကြိုက်တော့နှလုံးသွေးတွေကြီးဒါဟောပြီးပြီကြီးပြီးတော့လင်းထိန်ပေါ့ပါလာတဲ့ခါကျတော့အဲ့ဒီမှာဩဘာသောပိဋိပတ္တိအတိမောကောသပကဟောဒုက္ခညာဏဆိုတဲ့အတိုင်းပေါ့ချမ်းသာတွေရခန္ဓာကိုယ်လေးကပေါ့ပြီးတော့ပါပါလတ်လတ်ကလေးပေါ့လေးဖြစ်နေတာတို့ကြုံလေးသေးသေးလေးဖြစ်နေတာတို့လင်းထိန်နေတာတို့ကိုငြိမ့်စိတ်ငြိမ့်နေချမ်းသာနေတာတွေအဲ့ဒါဒုက္ခအစီဒါဒုက္ခအစီရပြီတေချာနာထောင်နော်တချို့ကနိဗ္ဗာန်ကိုဒုက္ခအစီလို့ခေါ်တာမဟုတ်သေးဘူးနိဗ္ဗာန်ဒုက္ခအစီမဟုတ်သေးဘူးဒါပေါ်လာလိမ့်မယ်တေချာနာထောင်လွတ်တတ်တယ်ဒါဒုက္ခအစီချမ်းသာနေပြီတကယ်ချမ်းသာနေတာပဲတချို့ထမင်းမစားဟင်းမစားပြတော့နေနိုင်တယ်ချမ်းသာနေတာပီတိတွေစားနေတာပေါ့အဲ့ဒီလိုနဲ့ချမ်းသာအစိတ်လေးတွေ့ပြီချမ်းသာစိတ်လေးတွေ့ပြီးတော့နောက်တော့တဖြည်းဖြည်းနဲ့အဲ့ဒီချမ်းသာတာကိုမခံစားနဲ့နော်ဒါအတုနိဗ္ဗာန်အတုဝေနာတော့အစစ်ပေါ့ဒုက္ခဝေနာအစစ်ပေါ့နိဗ္ဗာန်နဲ့ပြောတော့အတုပေါ့နိဗ္ဗာန်အစစ်မဟုတ်သေးဘူးတရားအစစ်မဟုတ်သေးဘူးအဲ့ဒီဒုက္ခဝေဒနာလေးကိုပဲဖြစ်ပြလက္ခဏာမြင်အောင်များလေးကြည်စမ်းမှာမုန်းအောင်ကြည်စမ်းမှာမตายာနဲ့မနှစ်တဲ့နဲ့အပြက်ကိုမြင်အောင်ကြည်ဆက်ကလှုပ်ဆမ်းမှာဟောဆရာသမားတိုက်တွန်းတော့အပြက်လက္ခဏာထပ်တင်လိုက်တော့ဒီဒုက္ခဝေဒနာဒီပင်လင်ဖြစ်ပြီးတော့ပြက်နေတဲ့အတွက်ကြောင့်ဒီဒုက္ခဝေဒနာကိုဖြစ်လိုက်ကြည်နေဒီဖြစ်ပြလက္ခဏာပေါ်မှာမုန်းပြီးတော့တခါတည်းခန္ဓာကိုယ်ကြီးကလည်းဘယ်လိုဖြစ်လာတယ်ဆိုတော့နှုံပြီးတော့ခန္ဓာကိုယ်ကလည်းနှုံသွားတာပဲမျက်နှာတွေကလည်းအိုးပြီးတော့အဲ့လိုသွားပါတယ်အဲဒါမလို့တရားရကန်ဒီကြရင်မျက်နှာပြောင်းရတယ်တဲ့ကျုပ်ကတရားတနေရာမှာသွားပြတော့ဆရာတော်ကြီးတစ်ပါးမေးတယ်အေးမင်းယောဂီတွေမျက်နှာပြောင်းပလားတဲ့ပြုံးလဲဆိုတော့ကျုပ်ကမသိဘူးဘာဖြစ်လို့လဲမပြောင်းပါဘူးဒီမျက်နှာပေါ့ဟုတ်လေကွာတဲ့တရားရကန်ဒီကြပြောင်းတယ်ဩအရှင်ဘုရားပြောတာကရကန်ဒီကြနိဗ္ဗိဏညာရပြီးတော့ညင်းငွေပြီးတော့နှထင်းတွေချိုက်မျက်တွင်းတွေချိုက်ဟုတ်လားသေခြင်းနဲ့စိတ်ပေါ်ပြီးတော့ဒီခန္ဓာကိုယ်ကြီးကိုယွံမုန်းပြီးတော့ဆက်စုပ်တဲ့စိတ်ပေါ်ပြီးတော့မျက်နှာကြီးအိုဆင်းသွားတာပြောတာလားဆိုဟုတ်တယ်ကွာတဲ့ဥညာတော်ရဲ့တရားရကန်ဒီကြရင်မျက်နှာသေမလို့မျက်နှာဖြစ်ရသေးတယ်အဲ့ဒါမှနိဗ္ဗိဏညာရရင်ဘာမှမလိုချင်တော့နိဗ္ဗိဏဝိရိစတိကိုဗျပါဠိတော်ကညင်းငွေလို့ရှိရင်ဆက်ဆုပ်လာလို့ရှိရင်ညင်းငွေလို့ရှိရင်တဲ့ဝိရိစတိတက်ချင်းကင်းလာတယ်တက်ချင်းကင်းတော့ဘာမှမလိုချင်တော့လက်ရှိခန္ဓာကိုယ်ကြီးတော်မှာမตายရတော့တခါတည်းလူမာရုပ်ဖြစ်သွားတာပဲဘလောက်ပဲလှအဲ့ကြမဲညစ်ပြီးတော့တခါတည်းလူမာရုပ်ဖြစ်သွားအဲ့ဒါနိဗ္ဗိဏညာရောက်လာလို့ရှိရင်ခန္ဓာကိုယ်ကမျက်နှာပြောင်းထွက်သွားမဲညစ်ပြီးတော့တခါတည်းပုတ်တိုးသွားတယ်လို့ပဲအတုပလက္ခဏာထင်းလာဒီဒုက္ခလက္ခဏာတွေအဲ့ဒီမှာဒုက္ခအစစ်တွေ့တာပဲအဖြစ်ဖြစ်ဒုက္ခသစ္စာတွေ့ပြီးသူလိုင်းတွေ့နေပြီဒါကြောင့်သူညင်းငွေးတဲ့ဉာဏ်ရတာပေါ့အဲ့ဒါမှဒုက္ခအစစ်တွေ့တာဒါတော့ဖြစ်ပြလိုင်းတွေ့မှဒုက္ခအစစ်တွေ့တာအခုကဘာမှမတွေ့ဘဲနဲ့ချမ်းသာတယ်ဆိုတာအတုနောက်ပြီးတော့ထိုင်ကားသားလေးဘာမှမတွေ့လို့ချမ်းသာတယ်ဆိုတာအတုအခုတော့ဖြစ်ပြဟုတ်လားတွေ့ပြီးတော့ခုနဖြစ်ပြနဲ့မဲ့နဲ့ကပ်ပြီးကိလေသာတွေဝင်မဲ့နဲ့ပေါ်ပါထိန်သွားတော့မှဟောပေါ်လာတော့မှဒါဒုဒ္ဒရာဓမ္မတွေဒုက္ခအစီသောတော်မှာဘာမှမတွေ့ဘဲနဲ့ချမ်းသာတယ်လို့ထင်တာကဒုက္ခအတူသောတော်ဖြစ်ပြမတွေ့ဘဲနဲ့ဝေဒနာတွေ့လို့ဆင်းရဲတာကဒုက္ခအတူအခုကဖြစ်ပြလက္ခဏာတွေ့ပါလေသားနဲ့ညင်းငွေဆက်စုပ်ပြီးတော့ဆင်းရဲတာကဖြစ်ပြကဒုက္ခသစ္စာမှန်သိတာကဒုက္ခအစီတွေ့ပြီအဲလိုတွေ့ရင်တွေ့နဲ့ဆက်သွားလိုက်တော့ဒီလိုဆိုရင်တော့ဒီဖြစ်ပြလက္ခဏာကမုံလည်းမုံပြီးဆုံးမကောင်းပါပဲအဆုံးသတ်အောင်ငါကြိုးစားမယ်ဆိုပြီးသူ့ကိုနည်းနည်းဥပ္ပခါရှုတာပေါ့ဗျာကဲမင်းတော့များနေတဲ့ဥစ္စာငါမကြည့်တော့ဘူးဆိုမျက်နှာလေးညံမျက်စိလေးကလွှဲကြည့်ပေါ့ဗျာတော်ပြီမင်းမကြည့်တော့ဘူးတခြားလွှဲလိုက်အမေအရှိလိုက်ပြတာနောက်တစ်ခါလွှဲလိုက်ပြတာပဲဖြစ်ပြကအဲ့ကြတော့ဖြစ်ပြကလေရှာစရာမလိုတော့လိုက်ကိုပြနေတာပဲခင်ဗျားတို့လိုက်ကိုပြနေတာအဲ့ကြတော့ညံထက်ပြီဆိုတော့အခုတော့ခင်ဗျားတို့ကမနေရှားနေရသေးတာပေါ့ဗျာအဲ့ကြတော့လိုက်ကိုပြပြီအိမ်ရင်လည်းတွေ့တာပဲစားရင်လည်းတွေ့တာပဲနောက်ဆုံးစားလည်းမစားချင်တော့အိမ်လည်းမအိတ်ချင်တော့ဖြစ်ပြတွေမြင်မှများလာပြီဆိုအိတ်လို့မရတော့ဘူး
အဲ့လိုမရတော့သူကအဲ့လိုရတယ်ဆိုတာဖြစ်ပြမမြင်တဲ့လူမှအဲ့လိုရတကယ်တမ်းဖြစ်ပြမြင်တဲ့လူကအဲ့လိုမရဘူးသူကညံဟိတ်ခတ်နေတော့ဘဝင်ဆိုတဲ့စိတ်တွေဝင်လို့မရတော့အိတ်ချင်တဲ့စိတ်ဌိနာမိတ်တာငိုက်ချင်တဲ့စိတ်တွေဝင်လို့မရတော့ကြည်ပြီးတော့သူကမအိတ်တော့ဘူးတဲ့အဲ့လိုနေတယ်ဒါမှမလို့စားလည်းမစားတော့ဘူးတဲ့တစ်လုံးနှလုံးစားပြီးတော်ပြီဆိုပြီးတော့ပီတိနဲ့ပဲနေတာပဲအစားလည်းမစားတော့အိတ်လည်းမအိတ်တော့စကားလည်းမပြောတော့ဘူးညင်းငွေဆဆုပ်ပါဆိုကြအဲ့ဒီလိုတကားတဲ့ကြိုးစားရင်နောက်ဆုံးကြတော့ဒုက္ခအစစ်မြင်ရောခုနကတော့နာတာတွေ့တာကဒုက္ခအတုအခုကဖြစ်ပြမြင်လုံးလို့မုန်းလာမှဒုက္ခအစစ်တွေ့တာအချင်းချင်းကကွာနေတယ်သောတော်တော်ကတကားမရှုနိုင်ဘူးသူ့ကိုမကြည့်နိုင်ဘူးဆိုရင်နှာခေါင်းပြန်ကတ်တာကဥပ္ပခအတုအခုကတော့ဒီဖြစ်ပြကိုငါခွာမတော်မယ်ဆိုပြီးတော့ညံလေးနဲ့ခွာကြည့်တော့ညံရှိလိုက်ပြခွာလိုက်ပြလိုက်ခွာလိုက်ပြလိုက်အဲ့ဒါသင်္ခါရုပ္ပခညံခေါ်တာပေါ့ဗျာစာလို့သုံးတော့သင်္ခါရကိုဥပ္ပခရှုတယ်ပေါ်လာတဲ့တရားတွေကိုဥပ္ပခရှုပြီးသူကမကြည့်တော့ဘဲနဲ့ခွာတော့နောက်ကအတင်းလိုက်ပြတာပဲတင်းလိုက်ပြနဲ့တော့မကြည့်ဘူးဒီရညံလဲတခါတည်းမျက်နှာလွှဲတာပဲရင်းလာတော့မကြည့်ခြင်းလို့အဲကြောင့်ဆရာတော်ကြီးကမကြည့်ခြင်းဆုံးပါတယ်မလိုခြင်းဆုံးပါတယ်ဆိုတာဆရာတော်ကြီးကမိုးကုတ်ဆရာတော်ဘုရားကြီးဟောထားတာအဲ့ဒီလိုကြည်ရင်နဲ့နောက်ဆုံးကြတော့ဒီဖြစ်ဖြစ်ဒုက္ခသစ္စာကြီးကိုမလိုလဲမလိုခြင်းမရလဲမရခြင်းကြည်ကိုမကြည့်ခြင်းတော့ကြည့်ခြင်းနဲ့စိတ်လည်းမပေါ်တော့ဘူးနောက်တော့ညာဆုံးဖြတ်ချက်ချပေးလိမ့်သူကတော့ဥပ္ပခါရှုနေပြီသင်္ခါရုပ္ပကနည်းနည်းရှုလိုက်လိုက်ပြနည်းနည်းရှုလိုက်ပြသူကမကြည့်ခြင်းလို့နောက်တော့ညာကဆုံးဖြတ်ချက်ချပေးမယ်ဆရာတော်ကြီးဟောထားတယ်ဒီမှာညာကဆုံးဖြတ်ချက်ချပေးပြီးတော့အဆုံးသတ်မှမှန်တယ်ကွာကိုယ့်အကိုဆုံးတာမမှန်ဘူးတဲ့ညာဘယ်လိုဆုံးဖြတ်ချက်ချပေးတချို့တွေမေးတယ်ဘုန်းကြီးတို့မေးကြည့်တယ်ယောဂီတွေဆုံးကန်နေကြဘယ်လိုရှိတယ်လဲတကယ်ချုပ်ဖူးတဲ့လူတွေလည်းတွေ့ဘူးတာဟုတ်ဗျာနေကြည့်တော့ညာကဆုံးဖြတ်ချက်ချပေးတာလေသူတို့ကတော့ဘယ်သိမလဲဗျာကျုပ်တို့ကတော့ဘုသူတ္တရှိတာတော့နည်းနည်းသိတာပေါ့မေးတယ်ဖျားတယ်ဘယ်သူကမေးတာတော့မဟုတ်ဘူးတဲ့ညင်လေးကမေးတယ်လို့ပဲတဲ့နင်ကြည့်ကျင်သေးလားဒါကိုနင်ကြည့်အောင်မလားဆက်ပြီးတော့မေးတယ်ဖျားတယ်ဒါနဲ့သူကညံလေးနဲ့ပဲဖြေလိုက်တယ်တဲ့တော်ပြီမကြည့်ကျင်တော့ပါဘူးတကယ်ကိုမကြည့်ကျင်တာပါလို့လည်းပြောလိုက်တော့ဖျားဆိုပြောက်သွားတယ်အဲတော့တကယ်မလို့ချင်းဆုံးတယ်ဆိုတာလေးကလည်းဟုတ်တုတ်ပဲသူစားအဲတော့ညံဆုံးဖြတ်ချက်ချပြီးတာလည်းမမှန်ဘူးလားကိုမှန်သွားတာပေါ့အဲတော့ကိုဆုံးကျင်တိုင်းဆုံးလို့မရဘူးကိုဆုံးကျင်တိုင်းဆုံးလို့ရတာနားတာပဲဖြစ်ရမယ်အောင်ပြောင်းတာပဲဖြစ်ရမယ်ဉာဏ်ကဆုံးဖြတ်ချက်ချပြီးမှဒီဖြစ်ပျက်ကသူ့ဘာသူရသွားတာမလို့ချင်းဆုံးတယ်ကွာဆိုတာအဲဒီတော့မှမကြည့်ချင်ဘူးဆိုမှဖြတ်ဆိုရသွားတော့မှအခုနကတော့ဥပ္ပခါလိုက်ရှုနေတာအဲ့ဒါဥပ္ပခါအစစ်သင်္ခါရုပ္ပခါဉာဏ်ဆိုတာဉာဏ်နဲ့ဥပ္ပခါပြုတာဖြစ်ပျက်ကိုမလို့ချင်းလို့ရှောင်လွှဲနေတာလိုက်ပြတာပဲနောက်တော့တကယ်ကိုလည်းမလို့ချင်းဖြတ်ဆိုဆုံးသွားတော့ကဲဝေဒနာနံခရာဘိက္ခုနေဆာတော်ပရိနိဗ္ဗုတောဝေဒနာတွေဘာဝေဒနာမှမရှိတော့ဘူးကဲချုပ်သွားတော့ဘာဝေဒနာမှမရှိတော့အဲတော့ဒုက္ခလည်းအတုလေးလည်းမရှိတော့ဒုက္ခဒုက္ခအတုလေးလည်းဥပ္ပခါတွေလည်းမရှိတော့အစစ်ပြည့်တဲ့ဒုက္ခဒုက္ခဥပ္ပခါအစစ်တွေလည်းမရှိတော့ဝေဒနာနံဝေဒနာတို့ဤခရာကောအောင်ရှုခြင်းကြောင့်နေဆာတော့တဏှာကင်းတော့သည်ဖြစ်၍ဟောဝေဒနာကိုကောအောင်ရှုမှသူကဝေဒနာဏီတော့တာတဏှာဏီတော့ဖြစ်တဏှာဏီတော့တိတဏှာဏီတော့နိဗ္ဗာန်ဟောနိဗ္ဗာန်ပေါ်မှာနိဗ္ဗာန်ပေါ်ပြီးမှနိဗ္ဗာန်မေကတနိဗ္ဗာန်ဖလတဆိုပြီးမျက်စိဖူစိတ်တွေကြာမှာကဲဘယ်လောက်ခက်တာလဲသေချာကြည့်တော့နော်ဒါကြောင့်တို့ယောဂီသူတော်စင်များဟာအဲ့လိုဝေဒနာကုန်အောင်ရှုပါတဲ့ဝေဒနာကုန်သွားတော့ဉာဏ်နဲ့ကုန်အောင်မှာတကယ်တော့ပဲကုန်မလဲဉာဏ်အောက်မှာအကုန်လုံးချုပ်ငြိမ်းသွားတဲ့ဓာတ်ဒါကြောင့်မလို့နိဗ္ဗာန်ဆိုတာအဝေဒိယိတဒုက္ခခံစားလို့ကောင်းတယ်ဆိုတော့အမျိုးစားရမှာနိဗ္ဗာန်မပါဘူးနိဗ္ဗာန်ကအဝေဒိယိတဒုက္ခမခံစားရလို့ကောင်းတာတမျိုးကြီးပါလားသူစားနိဗ္ဗာန်ကကောင်းတာသူခေါ်ချမ်းသာတယ်ဆိုတာခံစားရလို့ကောင်းတာဒီဥဝတ္တစားလို့ကောင်းရင်ဝတ္တထပ်ပြီးတော့စားရမယ်ရှာရမယ်ဖူရမယ်သူ့အတွက်ဝယ်ဖို့ချမ်းဖို့ငွေရှာရမယ်ဒုက္ခတွေပင်လေဝေးနေတာချမ်းသာတာလေးကနည်းနည်းလေးကျက်သားစားလို့ကောင်းရင်ကျက်သားတွေရှာရမယ်ဝယ်ရမယ်ဝယ်ဖို့ရဘူးပတ်စံရှာရမယ်ဖူရချက်တာပြုတ်တာလည်းပင်မနေတယ်စားတော့ခဏလေးပဲဒါရင်ခံစားလို့ကောင်းတဲ့ဝေဒနာသည်အပြောသာချမ်းသာတာတကယ်သဘောနဲ့ကြည့်တော့ဆင်းရဲတာတွေများတယ်
အခုနိဗ္ဗာန်ကြတော့အဝေဒိတဒုက္ခမခံစားရလို့ကောင်းတာဆိုတော့ခံစားစရာကိုမရှိတော့ဘူးအချုပ်တက်အငြိမ့်တက်ကလေးပဲကြံတော့ဖြစ်ဖြစ်တွေချုပ်သွားတဲ့ဓာတ်ဖြစ်ဖြစ်တွေငြိမ့်သွားတဲ့ဓာတ်ချုပ်ပြီးတော့ဆုံးနေတဲ့ဓာတ်ရက်နေတဲ့ဓာတ်အဲ့ဒီဓာတ်ဒီခံစားစရာကိုမရှိတော့ဝန်ကြအေးနီးနဲ့အေးနေတာအဲ့ဒါကြောင့်မလို့ဒီခံစားမှုရှိလို့ချမ်းသာတဲ့အချမ်းသာသည်အကုန်လုံးမကောင်းသေးဘူးမှတ်မှာပဲအဲကြောင့်အလုံးစုံသောဝေဒနာသည်ဟုတ်လားတပ္ပတံဝေဒနာဒုက္ခတမိတ်ဆိုတဲ့အတိုင်းပဲအလုံးစုံသောခံစားချက်တို့သည်ဒုက္ခတမိတ်ဒုက္ခအဆူကြီးပါကွာခံစားချက်မရှိပဲခြုံငိမ့်တဲ့ဓာတ်ကိုမြင်မှဒါမှချမ်းသာအစေဒါမြင်ခုနပြောခဲ့တဲ့ချမ်းသာအတုအစစ်ဆိုတာကခံစားချက်နဲ့ပတ်သက်ပြီးပြောခဲ့တာအတုအစစ်နိဗ္ဗာန်ချမ်းသာတာကတော့ခံစားချက်မရှိတဲ့မျိုးလို့မှတ်ကဲဒါကြောင့်ယောဂီသူတော်စင်အပေါင်းတို့အဲ့လိုအတုတွေအရင်ထိုင်ကားစားချမ်းသာတာချမ်းသာအတုနိုင်ဝဲလောက်ဆင်းရဲလာတော့ဒုက္ခအတုနောက်ပြီးတော့မခံခြင်းလို့ပြောင်းလိုက်တော့ဥပ္ပခအတုကမ္မထာပြောင်းလိုက်တော့နောက်ဖြစ်ပျက်ကိုမြင်အောင်ကြည့်တဲ့ဤသုံးနည်းနဲ့ကြည့်လိုက်တော့ဖြစ်ပျက်တွေမြင်လာပြီးတော့မဲ့နဲ့ကြိုက်လာတော့တပြေးပြေးနဲ့နှလုံးသွေးရလဲကြည်ကိလေသာမဝင်တော့ကြည်တာပေါ့ဗျာကြည်ရင်နဲ့လင်းထိန်ပေါ်ပါပြီးတော့ချမ်းသာတော့ဒုက္ခအစစ်ဒါခံစားလို့ကောင်းတဲ့အစစ်ပေါ့သမင်းမစားဟင်းမစားပဲနေနိုင်တယ်ဆိုတာမအိပ်ပဲနေနိုင်တယ်ဆိုတာတော်တော်ကောင်းလို့ပေါ့ဗျာနောက်တော့မှဖြစ်ပျက်ကိုမြင်ကြည့်နဲ့ဒုက္ခဝေဒနာတွေပင်လေဆင်းရဲလာပြီအဲ့ဒီအစဉ်တိုင်းကိုကျင့်ရမှာဖြစ်ပါတယ်အဲ့ဒီအစဉ်တိုင်းလုပ်ငန်းစဉ်နဲ့တရားစဉ်တိုင်းကိုကျင့်သွားပါတိုက်တွန်းရဲ့ကဲအချိန်လဲစီပြီ